အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့လီဗာပူးကတော့ Manchester City နဲ့ Chelsea ရဲ့ပွဲပြီးမှာ2019-2020ရဲ့ England Premier League မှာ Champion ဖြစ်လာခဲ့ပြီဖြစ်ပါတယ်1990ခုနှစ်နောက်ပိုင်းနှစ်ပေါင်း30အကြာမှာပထမဆုံးကြိမ်ချန်ပီယံဖြစ်ခဲ့တာပါပရီးမီယာလိသမိုင်းမှာတော့လီဗာပူးအတွက်ပထမဆုံးအမှတ်ပေးချန်ပီယံဆုကိုရခဲ့တာဖြစ်ပြီးကလပ်သင်းသမိုင်းတစ်လျှောက်မှာတော့လိပြိုင်ပွဲကို19ကြိမ်မြောက်ရခဲ့တာပါလီဗာပူးဟာ1990ကနေ2020ခုနှစ်အထိပွဲပေါင်း1149ပွဲအထိကစားခဲ့ပြီးကစားမပေါင်းကလည်း239ယောက်ထိအသုံးပြုခဲ့တာပါအပြောင်းရွှေ့ရာသီတွေမှာပေါင်1.4 ဘီလီယံထိသုံးခဲ့ရပြီးနောက်ယာဂန်ကလော့ရဲ့အသင်းကပွဲစဉ်31ပြီးမှထိုက်တန်ချန်ပီယံဖြစ်ခဲ့တာလည်းဖြစ်ပါတယ်ပွဲစဉ်31ပြီး9ပွဲလုံးမှာပဲချန်ပီယံဖြစ်ခဲ့တာဖြစ်ပြီးဒါဟာအင်္ဂလန်ပရီးမီယာလိသမိုင်းတစ်လျှောက်မှာအစောဆုံးချန်ပီယံဖြစ်တဲ့အသင်းဖြစ်မှတ်တမ်းဝင်တာပါလီဗာပူးအတွက်တော့2019-18 Man City တင်ထားတဲ့ရမှတ်100စံချိန်ကိုလည်းချိုးဖျက်ဖို့နီးစပ်နေပြီဖြစ်ပါတယ်လီဗာပူးသင်းကတော့ပရီးမီယာလိမှာချန်ပီယံဖြစ်တာကြောင့်မန်ချက်စတာစီးတီးနဲ့ကမ်းမဲ့ပွဲစဉ်မှာချန်ပီယံအသင်းဖြစ်ဂုဏ်ပြုခံရတော့မှာဖြစ်ပါတယ်ဖက်ကွာဒီယိုလာနဲ့မန်စီးတီးကလည်းအဲ့ဒီပွဲမတိုင်မီမှာလီဗာပူးအနေနဲ့ချန်ပီယံဖြစ်ခဲ့ရင်သူတို့ရဲ့ပြိုင်ဘက်အသင်းကိုအက်တီဟက်ကွင်းမှာဂုဏ်ပြုပေးသွားမယ်လို့ဆိုတာပါဒါကြောင့်လီဗာပူးဟာမန်ချက်စတာစီးတီးကို23မှတ်ဖြတ်ပြီးချန်ပီယံဖြစ်ခဲ့တာကြောင့်အက်တီဟက်ကွင်းမှာကစားမဲ့ဇူလိုင်လ2ရက်နေ့ပွဲစဉ်မှာချန်ပီယံအသင်းဖြစ်ဂုဏ်ပြုပေးခြင်းကိုခံရတော့မှာလည်းဖြစ်ပါတယ်ဖက်ဂွာဒီယိုလာကတော့ Chelsea ကိုရှုံးခဲ့တဲ့ပွဲပြီး Premier League Champion ဆုဖလားကိုလက်လွတ်ခဲ့ရတာကြောင့်လက်ကျန်ပွဲစဉ်တွေကိုအာရုံစိုက်ကစားသွားမယ်လို့ဆိုပါတယ်။လာမယ့်ရာသီမှာတော့လီဗာပူးနဲ့ကွာဟချက်ကြီးမားမှုတွေကိုပြန်လည်နှဲသွားအောင်ကြိုးစားရမယ်လို့ဆိုခဲ့ပြီးချန်ပီယံလီဗာပူးကတော့တကယ့်ကိုထိုက်တန်တဲ့ချန်ပီယံအဖြစ်ဂုဏ်ပြုခဲ့တာပါသူတို့ကတရားသီလုံးမှာအကောင်းဆုံးကစားခဲ့ပြီးတိတ်ကောင်းတဲ့ဘောလုံးရာသီတစ်ခုနဲ့အမှတ်ပေးချန်ပီယံဆုကိုစုခူးခဲ့တယ်လို့ဖက်ဂွာဒီယိုလာကချီးကျူးပြောကြားခဲ့တာလည်းဖြစ်ပါတယ်အာဆနယ်အသင်းကတော့ Chelsea ရဲ့ကွင်းလင်ကစားမဝီလျံကိုကူးဆက်ရောဂါတွေမတိုင်မီမှာမြင်မာတဲ့ပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့ကမ်းလှမ်းခဲ့တယ်လို့ Britain ထုတ်မဲတာသတင်းစာမှာဖော်ပြခဲ့ပါတယ်။အာဆနယ်ဟာမြို့ကန်ပြိုင်ဘက် Chelsea ရဲ့တောင်ပံကစားမဝီလျံကိုတပတ်လောက်ခပေါင်2သိန်းခွဲထိပေးပြီး3နှစ်စာချုပ်နဲ့ခေါ်ယူဖို့ကမ်းလှမ်းဖို့စီစဉ်ထားပြီးမှကူးဆက်ရောဂါတွေကြောင့်ကလပ်သင်းကဝင်ငွေတွေနည်းလာခဲ့ပြီးဗန်နာယီအကျက်တဲတွေရင်ဆိုင်နေရတာကြောင့်ပေါင်3သိန်း2000နဲ့တာကမ်းလှမ်းဖို့ပြန်လည်စဉ်းစားနေတယ်လို့ဆိုပါတယ်အာဆနယ်ဟာအော်စတြီးယားကလပ်ဆောက်ဘက်ရဲ့ကွင်းလယ်ကစားမဒိုမနစ်ကိုခေါ်ယူဖို့စောင့်ကြည့်နေပါတယ်အသက်19နှစ်အရွယ်ရှိတဲ့ဟန်ဂေရီကွင်းလယ်ကစားမကိုတော့ပြင်သစ်ချန်ပီယံ PSG ကလည်းလိုချင်နေတာပါအာဆနယ်ဘက်ကတော့ကစားမရဲ့အေဂျင့်ဖြစ်သူကိုဆက်သွယ်ထားတယ်လို့မဲရာသတင်းစာကဖော်ပြထားပြီးအဲ့ဒီလူငယ်ကစားမလေးကိုအရခေါ်ယူနိုင်ဖို့ပြစ်မှတ်ထားနေတာပါဖိလစ်ကိုတင်ညိုရဲ့အေဂျင့်ဖြစ်သူခီယာဂျော်ရချီယန်ကတော့သူတို့ရဲ့ကွင်းလယ်ကစားမကိုအာဆနယ်ကိုပြောင်းရွှေ့ဖို့ကြိုးပမ်းပေးနေတယ်လို့ဆိုပါတယ်အာဆနယ်ရဲ့ပြည်သက်တူဖြစ်တဲ့ဂျော်ရချီယန်ကတော့မြောက်လန်ဒန်ကလပ်ကိုပြောင်းရွှေ့နိုင်ဖို့ကြိုးပမ်းပေးနေတာဖြစ်ပြီးကိုတင်ညိုရဲ့လောက်ခလာစာ2သိန်းခွဲကိုလည်းဘာစီလိုနာဘက်ကရှော့ချပေးကိုတောင်းဆိုမှုတွေပြုလုပ်ထားတယ်လို့ဆိုတာပါအာဆနယ်သင်းကလည်းကိုတင်ညိုလိုအရေးချင်းရှိတဲ့ကစားမကိုအလိုရှိနေတာကြောင့်နှစ်ဖက်ကြားကနွေရာသီမှာအငှားစာချုပ်နဲ့ဖြစ်လာနိုင်ပွဲရှိတာပါရီယယ်မဒရစ်ရဲ့ကွင်းလယ်ကစားမဟာမတ်ရိုဒရီဂက်စ်ကတော့စီးတီးကလပ်နာပိုလီကိုပြောင်းရွှေ့ဖို့စိတ်ဝင်စားနေစေဖြစ်ကြောင်းသိရပါတယ်28နှစ်အရွယ်ရှိတဲ့ဟာမတ်ဟာလက်ရှိနီးပြဇီနီဒီဇီဒန်ရဲ့အသင်းမှာပါဝင်ခွင့်မရဘဲရုန်းကန်နေရသူပါဟာမတ်ကတော့သူ့ရဲ့အခြေအနေနဲ့ပတ်သက်ပြီးရီယယ်မှာဘာကြောင့်သူပွဲထွက်ခွင့်ကစားခွင့်မရလဲဆိုတာမသိသေးလို့သူ့အနေနဲ့နာပိုလီကိုပြောင်းရွှေ့ခြင်းနေသေးတယ်လို့ဆိုတာပါတကယ်လို့ဒီနေ့ရာသီမှာသူ့အနေနဲ့ကလပ်သင်းဘက်ကထွက်ခွာခွင့်မရပါကနောက်ရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့စိတ်ကြိုက်အသင်းကိုရွေးချယ်မယ်လို့ဆိုခဲ့တာပါထော်တနမ်ဟော့စပါသင်းရဲ့နီးပြဂျိုဆေမော်ညွန်ကတော့ဒီနေ့နွေရာသီဈေးကွက်အတွင်းမှာကလပ်သင်းအတွက်ကစားသမား9ဦးခေါ်ယူပေးဖို့တောင်းဆိုမှုပြုလုပ်လိုက်ပြီဖြစ်ပါတယ်။စပါသင်းရဲ့ဥက္ကဋ္ဌဒန်နီယယ်လီဘီကတော့ဘာနာရေးဆိုင်ရာအခက်အခဲတွေရင်ဆိုင်နေရတဲ့ကလပ်သင်းအနေနဲ့ထိပ်တန်းအဆင့်ရှိတဲ့အပြောင်းရွှေ့ခြင်းမျိုးတွေကိုခေါ်ယူပေးနိုင်မှာမဟုတ်ပဲသူတို့အနေနဲ့ဒီနေ့ရာသီအတွင်းအလွတ်ပြောင်းရွှေ့ခြင်းနဲ့အငှားစာချုပ်နဲ့သာရှိတဲ့ကစားသမားတွေကိုသာခေါ်ယူဖို့သာအဓိကပြစ်မှတ်ထားမယ်လို့မော်ရီညိုကိုပြန်လည်တုံ့ပြန်ခဲ့တာပါစပါသင်းကတော့ရိုမာကခေါ်ယူဖို့အဆင်မပြေပဲဖြစ်သွားတဲ့မန်ချက်စတာယူနိုက်တက်ရဲ့နောက်ခံလူခရစ်မော်လင်ကိုခေါ်ယူဖို့ပြင်ဆင်လာပါတယ်မန်ချက်စတာယူနိုက်တက်ကယူရို25တန်းဈေးသတ်မှတ်ထားတဲ့သူ့ကိုစီးတီးကလပ်ကမတက်နိုင်တာကြောင့်အင်္ဂလန်ကိုပြန်ရမယ့်စမော်လင်ကိုဂျိုဇေမိုညိုကပြန်လဲလက်တွဲချင်နေတာပါယူနိုက်တက်အသင်းမှာလက်တွဲခဲ့မှုတဲ့စမော်လင်ကိုတော့စပါသင်းကိုခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပြီးဂျိုဇေမိုညိုကနွေရာသီဈေးကွက်အတွင်းနောက်ခံလူရန်ဖတွန်ကန်နေရာအစားထိုးချင်နေတာလည်းဖြစ်ပါတယ်
တခါ Chelsea ရဲ့တောင်ပံကစားမပတ်တူကလည်းရာသီကုန်ထိအသင်းနဲ့ဆက်ကစားဖို့သဘောတူညီမှုရထားပေမဲ့ဒီနေ့ရာသီကုန်မှာတော့ရိုမာကို2နှစ်စာချုပ်နဲ့ပြောင်းရွှေ့တော့မှာဖြစ်ပါတယ်။ CDA ကလပ်ကပတ်ဒရိုကိုခေါ်ယူနိုင်ခဲ့ပြီလို့အတီးပြုကြေညာထားသလိုပတ်ဒရိုကိုတိုင်ကလည်းလမ်ဘတ်ကနောက်ထပ်သက်တမ်းတိုးမဲ့ကမ်းလှမ်းမှုကိုပယ်ချခဲ့ပြီး CDA ကိုပြောင်းရွှေ့ဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုတာပါ။ပတ်ဒရိုဟာရိုမာနဲ့ဆွေးနွေးမှုပြုလုပ်နေချိန်ဂျူဗန်တက်စ်နဲ့ဗလင်စီယာလိုအသင်းတွေကကမ်းလှမ်းခဲ့ပေမဲ့ရိုမာကိုပဲရွေးချယ်ခဲ့တာပါ။ Chelsea ဟာဘာယာလေဗာကူဆန်ရဲ့ကွင်းလင်ကစားမှာခါယာဟာဘတ်ကိုခေါ်ယူဖို့အလိုရှိနေပေမဲ့သူ့ကိုရရှိဖို့ကဥရောပချန်ပီယံလိပြိုင်ပွဲကဝင်ခွင့်ရဖို့လိုအပ်တယ်လို့ဆိုလိုက်ပါတယ်။ကစားမရဲ့အေဂျင့်ဖြစ်သူကတော့သူ့ရဲ့ကစားမကိုဥရောပထိပ်တန်းကလပ်အသင်း၄သင်းလောက်ကအပြိုင်စိတ်ဝင်စားနေပြီးကမ်းလှမ်းမှုတွေလည်းရရှိထားတယ်လို့ဆိုတာပါ။ခါယာဟာဘတ်အနေနဲ့ရာသီကုန်မှာဘာယာလေဗာကူဆန်ကနေထွက်ခွာဖို့ရှိပြီးဘယ်အသင်းကိုရွေးချယ်မလဲကမသိသေးပေမဲ့ Chelsea, Manchester United, Real Madrid နဲ့ Bayern Munich အသင်းတွေကကမ်းလှမ်းထားတယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်။ Manchester United ကတော့လူငယ်ကစားမ9ဦးကိုကလပ်အသင်းကနေထွက်ခွာခွင့်ပြုလိုက်ပြီးဖြစ်ကြောင်းအတည်ပြုလိုက်ပြီးဖြစ်ပါတယ်။အကယ်ဒမီကစားမ9ဦးကတော့လာမယ့်ဇွန်လ30ရက်နေ့မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်လို့ကလပ်အသင်းဘက်ကသူတို့ကိုသက်တမ်းတိုးဖို့မဆုံးဖြတ်ဘဲရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပြုလိုက်တာဖြစ်ပြီးနောက်ထပ်ကစားသမားတွေကိုဖြည့်တင်းဖို့သာပြင်ဆင်သွားပွဲရှိနေကြောင်းသိရတာပါ။ United ရဲ့နီးပြဆိုရှာဟာပရီးမီးယားလိချန်ပီယံဆုကိုစိန်ခေါ်နိုင်ဖို့နွေရာသီမှာငွေတွေများစွာသုံးဖို့စီစဉ်နေတယ်လို့ဆိုပါတယ်။ ဗြိတိန်ထုတ် The Sun သတင်းစာရဲ့ဖော်ပြချက်အရ2020-2021ရာသီကစပြီးသူတို့အသင်းကချန်ပီယံဆုကိုချိန်ချောက်နိုင်ဖို့အတွက်ကစားသမားကောင်းတွေလိုအပ်နေပြီး Manchester City, Liverpool တို့နဲ့အပြိုင်ဖြစ်ဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်။ City နဲ့ Liverpool ကလာမယ့်ရာသီမှာဘိုးဆွဲဖို့များပေမဲ့ကျွန်တော်တို့အသင်းကလည်းတဖြည်းဖြည်းနဲ့တိုးတက်နေပြီးလာမယ့်နှစ်အနည်းငယ်အတွင်းမှာ Premier League ပြိုင်ပွဲကို challenge လုပ်နိုင်လိမ့်မယ်လို့ဆိုရှာကဆိုခဲ့တာပါ။ဘာဆိုနာအသင်းမှာပဲဆက်နေခြင်းနဲ့ဆိုပြီးပြောခဲ့တဲ့ဘရာဇီးကွင်းလင်ကစားမအာထိုမဲလိုကတော့ CDA ကလပ်ဂျူဗန်တက်စ်ကကမ်းလှမ်းမှုကိုနောက်ဆုံးမှာတော့သဘောတူလိုက်ပြီဖြစ်ပါတယ်။23နှစ်အရွယ်ရှိတဲ့ဘရာဇီးကွင်းလင်ကစားမဟာဒီနှစ်ရာသီကမှဘာဆိုနာကိုရောက်လာခဲ့တာဖြစ်ပြီးကလပ်အသင်းကသူ့ကိုရောင်းထုတ်ဖို့စီစဉ်နေပြီးဂျူဗန်တက်စ်ရဲ့ကွင်းလယ်လူပြားလင်းနဲ့အလဲလှယ်ပြုလုပ်ဖို့ကြိုးပမ်းခဲ့တာပါ။ဘာဆိုနာကတော့ CDA ချန်ပီယံဂျူဗန်တက်စ်ရဲ့ကွင်းလယ်ကစားမပျားနှစ်နဲ့ယူရို10သန်းအလိုက်ရရှိမှာဖြစ်ပြီးဂျူဗန်တက်စ်ကတော့ယူရိုသန်း80တန်ကြေးရှိတဲ့အာတိုကိုပြန်လည်ရရှိမှာပါအဲ့ဒီအပြောင်းရွှေ့အတွက်ကစားမနှစ်ဦးလုံးကသဘောတူညီမှုရခဲ့တာကြောင့်လာမယ့်4-5ရက်အတွင်းမှာနှစ်ဖက်အသင်းလုံးကအပြီးသက်ကြေညာသွားမယ်လို့ဆိုလိုက်ပါတယ်အတလက်တီကိုမက်ဒရစ်ကလည်းသူတို့ရဲ့ကစားမသောမတ်ပါတီအတွက်ပရီးမီးယားလိဂ်ကအာဆင်နယ်နဲ့ဆွေးနွေးနေတယ်လို့မာကာသတင်းစာမှာဖော်ပြထားပါတယ်။နှစ်ဖက်အသင်းကြားတာဝန်ရှိသူတွေကလျှို့ဝှက်စွာဆွေးနွေးမှုတွေပြုလုပ်နေပြီးသောမတ်ပါတီကိုဒီနေ့ရာသီချန်ပီယံလိဂ်ပြိုင်ပွဲပြီးတဲ့အထိကလပ်အသင်းမှာဆက်ထားဖို့ကိုပါအတလက်တီကိုကတောင်းဆိုခဲ့တယ်လို့ဖော်ပြထားတာပါ။ဂါနာကွင်းလင်ကစားမသောမတ်ပါတီကတော့အာဆင်နယ်အသင်းကိုပြောင်းရွှေ့ဖို့စိတ်ဝင်စားနေတာဖြစ်ပြီးသူ့ရဲ့ယိုဂျီစာချုပ်ကပေါင်43တန်တန်ကြေးရှိသူလည်းဖြစ်ပါတယ်။ဂျူဗန်တက်စ်ရဲ့တိုက်စစ်မှုဂွန်ဇာလိုဟီဂွိုင်းယင်ကအီတလီကိုပြန်လာပြီးကလပ်အသင်းနဲ့လေ့ကျင့်ခန်းပြန်လည်ဆင်းနေပြီဖြစ်ပါတယ်။ကူးဆက်ယောဂါတွေကာလကမိသားစုပြဿနာကြောင့်အာဂျင်တီးနားကိုပြန်သွားခဲ့တဲ့ဟီဂွိုင်းယင်ဟာမနေ့ကမှဂျူဗန်တက်စ်ကိုပြန်လည်ရောက်ရှိလာတာဖြစ်ပြီးအသင်းနဲ့လေ့ကျင့်မှုတွေစတင်ပြုလုပ်နေတာပါ။မိုရီစီယိုဆာရီကတော့ဟီဂွိုင်းယင်ဟာလာမယ့်ပွဲစဉ်တွေမှာကလပ်အသင်းအတွက်မိနစ်ပိုင်းအနည်းငယ်ပါဝင်ကစားပွဲရှိနေသလိုအာရွန်ရမ်ဆေးကလည်းဒန်ယာကပြန်လည်တက်တာလာပြီးသူလည်းဟီဂွိုင်းယင်လိုပဲပြန်ကစားဖို့အခွင့်အရေးရှိတယ်လို့ဆိုလိုက်ပါတယ်။ဘော်ရီရှာဒေါ့မန်ကတော့ PSG ရဲ့နောက်ခံလူသောမတ်မူနီယေကိုခေါ်ယူပြီးနောက်ထပ်ကစားသမားတွေကိုခေါ်ယူသွားအောင်မယ်လို့ဆိုပါတယ်။ဘော်ရီရှာဒေါ့မန်ရဲ့အားကစားဒရိုက်တာဖြစ်သူကတော့နွေရာသီမှာသူတို့အနေနဲ့ဂျေဒန်ဆန်ချိုကိုဆက်ထိန်းထားနိုင်ဖို့စ조사နေပေမဲ့သူ့ကိုခေါ်ယူခြင်းနဲ့ကလပ်အသင်းတွေကလည်းမြင်မာတဲ့ပြောင်းရွှေ့ခြင်းတွေနဲ့ကမ်းလှမ်းလာပါရောင်းထုတ်ပွဲရှိတယ်လို့ဆိုတာပါ။ဘော်ရီရှာဒေါ့မန်အနေနဲ့လာမယ့်ရာသီမှာတော့သူတို့ရဲ့အဓိကပြစ်မှတ်အဖြစ်ဘွန်ဒက်စလီဂါပြိုင်ပွဲမှာချန်ပီယံဖြစ်ဖို့ကိုအားစိုက်သွားမှာကြောင့်ကစားသမားကောင်းတွေများစွာလိုအပ်ပြီးကလပ်အသင်းအတွက်အနည်းဆုံးနောက်ထပ်ကစားသမား3ယောက်လောက်ထပ်ပြီးအားဖြည့်သွားဖို့ပြင်ဆင်နေတယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်။နျူကာဆယ်အသင်းကတော့မကြာမီချိန်တွင်ဆော်ဒီအသင်းပိုင်ရှင်သစ်တွေလက်ထဲကိုရောက်ရှိဖို့နီးစပ်နေပြီဖြစ်ပါတယ်။ပရီးမီးယားလိဂ်ကတာဝန်ရှိသူတွေနဲ့နျူကာဆယ်အသင်းကြားဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးနောက်ဆော်ဒီဘက်ကနျူကာဆယ်ကိုဝယ်ယူမှုမှာပရီးမီးယားလိဂ်ကခွင့်ပြုလိုက်ပြီဖြစ်တယ်လို့ပြီးခဲ့တဲ့ရက်ပိုင်းတွင်ဗြိတိန်မီဒီယာတွေမှာဖော်ပြခဲ့တာပါ။ဒါကြောင့်နျူကာဆယ်အသင်းကိုတော့မိုက်အက်ရှလီစီကနေဆော်ဒီပိုင်ရှင်တွေကပေါင်တန်း300နဲ့အပြီးသက်ဝယ်ယူနိုင်တော့မှာဖြစ်ပြီးအပြောင်းရွှေ့ဈေးကွက်တွေကိုလည်းမကြာမီချိန်တွင်စတင်လှုပ်ဆောင်သွားဖို့ရှိတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြထားတာဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ဗျ။